ဒီလေးကမတည့်ဘူးအမေအဲ့ဒါအမေမြင်တယ်ဒီအက်ကလေးကိုကြည့်အောင်မြင်နေတာလားကြည့်အောင်မထိုးနေတဲ့အသက်60နဲ့တနည်းမှာအက်ထိုးတော့မျက်စိကဘလောက်လဲဆိုတာကြည့်ပြောပြတာတန်ကျဲအဲဝင်သွားပြီတမိမဝင်ဘူးထင်လို့တမိရိုက်နေတာချမ်းအမေချမ်းအဲအမေအမေမျက်စိလေးကအရန်ကောင်းတာအမတန်မတော့တမိုးရှိတယ်အမေမျက်စိလေးကအမေကအခုအသက်ဘယ်လောက်လဲမေ90ပြည့်သွားပြီပေါ့အဲဆို90တနှစ်တည်းဝင်ပြီပေါ့အဲ90နှစ်အဲ့လိုပြောอ่ะအဖေကအဲ့ဒါဆိုရင်69အမေအခုဒါလေးကိုဘယ်လိုပိတ်မလဲချုပ်တာ98ချက်ပါပေါ့အဖေက69ပြည့်အဖေနဲ့အမေနဲ့အသက်ဘယ်လောက်กว่าလဲ69ပြည့်9နှစ်กว่าလေမတင်ပါဘူးမေကို့မေကိုအမတ်တရားရိုက်တာမကြည့်နမေးနေလာငါတိအဲအမေရဲ့မမေးပါဘူးမမေးမတင်ပါဘူးအမတ်တရားရိုက်တာအခုအရာလေးတွေကိုခေါင်းလေးတွေကိုချုပ်မယ်မာတမီးတို့တော်မှာအမေမချုပ်တတ်ဘူးကြည့်ခေါင်းလေးတွေချုပ်မယ်အော်လူကြီးတွေကအဲ့လိုစီကန်းရှိလို့ပေါ့တမီးဇော့ပြောလာတာမေးပြောတော်တော်ကျွန်တော်ကပြောချက်လားအမေကလည်းတတ်ဖြစ်တယ်ကျွန်တော်တငယ်ချင်းတွေပြောတယ်အဲကောင်းတယ်ရည်လိုက်ဟုတ်တယ်အမေကအချိုးရှိတယ်ဒီလူတွေကမင်းတို့ကြည့်ရတာအချိုးရှိတယ်အမေကလည်းနင်းနေဆူပါဘူးစကားမပြောဘူးနင်းနေငါ့အမေပုံလေးကိုတင်လိုက်လို့ဟုတ်ပြီတင်ပြီးစကားပြပါအောအခုအဲ့ဒါကြည့်ချုပ်တာတို့တွေဆိုအဲ့ဒီအဲ့နဲ့ထိုးလို့ရှိရင်ငါးခါလောက်တော့ရှိမှာအခုတကြံတစ်ချက်မဝင်သွားတယ်ကြံအမေမျက်စိလေးတော့တမီးငှားခြင်းလိုက်တာမေရဲ့တမီးတို့ကမျက်မှန်လေးပါမှတစ်ခါတစ်ခါကြာတော့အခုချက်ချုပ်တတ်တယ်ကွယ်ကိုမရောက်ဘူးอืมတူတယ်ဟုတ်တယ်လေပြက်အစဉ်ကျင်ခဏရတယ်မေတော်တော်တော့ဟောအစ်စ်ပဲထက်ရှင်းရှင်းနဲ့နဲ့ဟိုတော့သွားတော့ပဲသွားမှလဲသွားတော့အမေခုမှလေအမေခုနဆိုတဲ့တချင်းလေးကအခုမှကစ္စာနာနော်ဘလို့လဲမေရဲ့သမတ်ဟာဘလို့ဆိုတာအမေအဲ့ဒါဘလို့ဆိုတာလဲမေအမေဆိုတာနဲ့မတူဘူးအခုကောင်မလေးတယောက်ဆိုအမေဆိုလိုက်တာဘယ်လိုလဲမေရဲ့သမတ်ဟာဒီမောင်ကအာဒလနဲ့ရန်ကုန်ကူနေတယ်ဟုတ်တယ်အတော့ကောင်းနဲ့ကြိုက်ပါတယ်အဲအကောင်းနဲ့ကြိုက်တာ60အဲဂျိုင်းကောင်းနဲ့ဖြစ်သွားတယ်ဩကျွန်တော်နာတဲ့အချိန်မှာဂျိုင်းကောင်းနဲ့ဖြစ်သွားတာဟုတ်အဲ့ဒါစဆိုအခုဂျိုင်းတော့ပြန်ကောင်းသွားပြီပေါ့ကောင်းသွားပြီကောင်းသွားပြီအဲ့ဒါတို့မေရလေအရင်တော့ပြောထားတာအခုမှအဲ့ဒီချင်ခစ်စားတာတော့ဘယ်လိုလဲဆုံးလို့ကောင်မလေးကနာမည်ကဘယ်လိုလဲမသိဘူးနာမကောင်မလေးမေရသမတ်ဟာတင်မောတာဒလနဲ့ဒလနဲ့ပဲကူတာကြောင်ကုန်ကူတာဒလနဲ့ရန်ကုန်ကူနေတယ်အဲရန်ကုန်ကူရဲ့ဒလနဲ့ရန်ကုန်နေနေလေးပဲပဲကူတာရမကူတက်လို့လေဟုတ်မဟုတ်မအော်မမနမတော်ဘူးလားတော်မသခွန်မမအော်တမင်ပတ်တရားရိုက်ထားတာဗောအမေဟိုဒီကသွားမလို့လားဘာလည်းထိုင်ဘာလည်းထိုင်လားဘာလည်းထိုင်လို့ဒီဟိုရိုက်သွားမမလာပြီဒါ69နှစ်ပါအဲဟယ်လိုအဲ69နှစ်အဲစမ်းရတော့တိပြအောင်နဲ့မကြည့်ရောဗီဒီယိုရိုက်မယ်ဆိုမျက်နှာကြီးအဲဗီဒီယိုရိုက်မယ်ဆိုမျက်နှာကြီးမျက်နှာကြီးဗီဒီယိုပြောင်းနေရောပြောင်းနေရောဒီရအမွေသမီးရတာလေပြီးတော့အချုပ်လုပ်တယ်အချက်ပြုတ်နော်ပြန်တော့တယ်အမေအမွေယူတာသမီးပဲနိုင်တယ်သမီးတို့မော်ရမလည်းမှာသမီးပဲအမေရဲ့ခြေရာလိုက်တာဟုတ်တယ်တိတ်ဆဲတော့တိတ်ဆဲတော့ကောင်းမကောင်းချက်ပြောရရတော့ချက်ပြောပါလဲတော့အချက်ပြောတာနောက်ဆုံးပဲအိတ်နဲ့လွယ်ပြီမေးအမွေတွေအမေပဲစုပြီးတော့ပေးခဲ့